ကျွန်တော်ကတော့ဒီကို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 
လို့အမတော်ယုံကြည်ပါတယ်အမျိုးသမီးတိုင်းလည်းဒီလိုမျိုးဖန်တီးတင်ပါတယ်လို့ app လေးဖြစ်လာဖို့အတွက်ကြတော့အမေသားရောဘယ်လိုကြံကြံလေးပေးလိုက်ရအောင်အမတို့ဒီအရာတွေအကုန်လုံးရဲ့အနောက်က brain ကအမအမျိုးသားပါအဲ့တော့အမဒီနေ့ဒီအရှိမဒီလိုမျိုးရက်တည်နေတာလဲသူပါပဲအရင်တော့ကတန်တော်လိုင်းဆိုတာနာမည်ပဲရှိတယ်တကယ်ဘာမှကိုပေးချင်တာတွေမပေးနိုင်ခဲ့ဘူးအခုကိုမျှဝေခြင်းတဲ့အရာတွေအကုန်လုံးကိုဆက်ရောကိုပါတကယ်မျှဝေနိုင်အောင်အနောက်ကနေအခုချိန်ထိပံ့ပိုးပေးနေတာမှအမျိုးသားပါဟုတ်ကဲ့ပါဟုတ်ကဲ့ပါအားလုံးလည်းရှေ့ထုတ်တယ်သူကကျတော့တိတ်ပြီးတော့ဓာတ်ပတ်တွေပဲပံ့ပိုး support လုပ်တယ်အဲ့တိရစိတ်လေးနဲ့ပြောပြပါဦးအဲ့ဒါပြင်းတာပေါ့နော်အဲ့တော့သူအရှိထွက်ရမယ်ဆိုလို့ရှိရင်သူပြင်ဆင်ရမယ်ဟိုအားလုံးကအပြောဆုံးမခံအောင်လှလှပပတင်းတင်းတဲတဲနေရမယ်အဲ့ဒါတွေမလုပ်ချင်တဲ့ပြင်းတဲ့စိတ်ကြောင့်လို့ထင်ပါတယ်အမနောက်မှာပဲသူကအများရနေတယ်အခု application တော့မှတကယ်အသုံးပြုရတဲ့လူတွေတကယ်ကိုကြောင်လည်ပြီးအကျိုးတွေထူးပြီးတော့အလုံးကကျေးဇူးတင်တယ်ပြောနေတဲ့အချိန်မှာသူကတကယ်လူတိုင်းလုပ်ဖို့အတွက် application တော့သူကိုယ်တိုင်မလုပ်တော့အမပိဋကတ်တွေကပြောနေကြတယ်အမအေးအကိုဝိတ်ချပေးပါအောင် bike လေးထွက်နေပြီနော်တို့ကအမကလည်းအော်သူစိတ်ချမ်းသာရင်ပြီးတာပဲလေအဓိကပြီးတော့ကျမ်းမာနေဖို့အဓိကဆိုတော့သူကအဲ့လိုမျိုးအလှမကစားပေမဲ့လည်းကျမ်းမာအောင်သူတေချာနေထိုင်နေအိမ်မှာ boxing ထိုးရတယ်ဒီနှလုံးနဲ့ပတ်သက်ရင်ကျမ်းမာရေးဒီအစားအသောက်နဲ့ပတ်သက်ရင်အမတို့ထိန်းသိမ်းနေကြတယ် lifestyle တစ်ခုပါပဲအဲ့တော့အပြင်းမလှတာမလှတာတဲ့အဓိကအတွင်းထဲမှာကျန်းမာနေဖို့အဓိကဆိုတော့အမတို့လင်မယားနှစ်ယောက်ခံယူထားတဲ့အတွက်ဒါကျန်းမာဖို့အဓိကအမတို့အသက်ကြီးလာတဲ့အချိန်မှာဘယ်သူမှအာမကိုချင်ကိုလှုပ်ချင်တဲ့အရာတွေကိုတည်တည်ချာချာယောဂကင်းကင်းနဲ့ဒုက္ခိတမဖြစ်ဖဲနဲ့နောက်ဆုံးအချိန်အထိကိုအေးဆေးဆေးလှုပ်သွားနိုင်ခြင်းနဲ့မျှဝေသွားနိုင်ခြင်းနဲ့ဒါတွေအတွက်အမတို့အခုတည်းကကြိုတင်ပြင်ဆင်ပြီးတော့လူတိုင်းကိုလည်းဒါတွေမျှဝေပေးနေတာပါကိုဇန်ခီကတကယ်လို့မပြတ်ဘူးအမတို့တစ်နှစ်နီးပါးလောက်ကို train ခဲ့တယ် and then ခရီးသွားတဲ့အချိန်မှာတော့အမတို့ trainer ကိုသူခေါ်သွားတယ် beach မှာလည်းတကယ် train နေဒီကိုဘက်ကဘလောက်ပဲဟိုတင်ပေးဒီတကယ်လို့ရမယ့်လူကမလိုက်နိုင်ဘူးဆိုရင်လည်းဖြစ်လာမှာမဟုတ်ပါဘူးဆိုတော့အယန်းကိုနှစ်ဦးနှစ်ဖက်စူးစမ်းထားတဲ့အတွက်တကယ်ရုပ်ရှင်ကသွားကြည့်တဲ့အချိန်မှာအမတို့ကိုယ်တိုင်တော့ရင်သက်ရှူပေါင်းတယ် wow ဘယ်အချိန်ပြောင်းလဲမလဲပြောင်းလဲမလဲကြည့်နေတာတကယ်ကြီးလဲထွက်လာအရန်ကိုအမရလင်များနှစ်ယောက်ဆိုအရန်ကိုအောင့်ဩပါတယ်အရန်လဲချီးကျူးပါတယ်အရန်လဲခုံယူပါတယ်ဒီလိုမျိုးကားအကြီးမှာကိုကိုရိုင်းကိုရီတစ်ဖက်တစ်လမ်းနေပါဝင်ကူညီခွင့်ရခဲ့တယ်အရန်ကိုအောင်မြင်တဲ့ရုပ်ရှင်ကားပါအားလုံးလဲကြိုက်ကြတယ်အမတို့လည်းမျက်ရည်တွေငိုပြီးထွက်လာတာ